တင်းကိုအော်ကလီစံသွားစီမဲ့ကိုကာကိုလာဖြော်ရရင်အမောင်ဆုံးလှုပ်ရွက်ချက်ခုနှစ်ချက်ကိုကာကိုလာကတင်းတို့ကိုပေးမသိစေခြင်းနဲ့လှုပ်ရွက်ချက်တွေကဘာများဖြစ်မလဲအခုချိန်ကတော့တမိုင်းတလျှောက်မှာအထင်ကရဖြစ်ဆုံးတောက်စရာဖြော်ရကနေဖုံးကွယ်ထားတဲ့အမောင်ဆုံးလှုပ်ရွက်ချက်တွေကိုနားဆင်ကြည့်ရှုရမယ့်အချိန်ရောက်လာပါပြီနောက်ပြီးဒီဗီဒီယိုထဲမှာအားလုံးကမထင်မထားစရာမတတိစရာမြင်ကွင်းနေလေပါဝင်လာမှာဖြစ်တဲ့အတွက်ကြိုပြီးတော့တတိပေးထားခြင်းပါတယ်ဒီအကြောင်းတွေကိုနားဆင်ပြီးသွားပြီဆိုရင်တော့ဒီတောက်စရာကိုစက်တောက်နေအောင်ပါပဲဆိုတဲ့ပရိသတ်ကြီးကတော့ဒီကနေတခါတည်းချီဂျူးစကားဆိုလိုက်ပြသည်နောက်ပြီးကဘာပေါ်ကလူတချို့ကကိုကာကိုလာထင်းမှာစိတ်ကြံရအနာတရတွေကိုပါကြက်စေတဲ့ဇွမ်းအားရှိတယ်လို့ဘာလို့ထင်နေကြတာလဲဆိုတဲ့အကြောင်းကိုကြည့်ရှုရမှာဖြစ်ပါတယ်နောက်ပြီးနေ့တိုင်းကိုကာကိုလာထောက်လို့အသက်ဆုံးခဲ့တဲ့အမျိုးသမီးတစ်ယောက်ရှိခဲ့ဘူးတဲ့အကြောင်းကိုလည်းပရိသတ်ကြီးတို့သိရှိကြရမှာဖြစ်ပါတယ်နောက်ဆုံးချက်ကတော့ကိုကာကိုလာထင်းမှာကိုကင်းမူးရည်စေးပါဝင်ခဲ့ဘူးတယ်ဆိုတာဟုတ်မဟုတ်လေးလာသိရှိကြရတော့မှာဖြစ်ပါတယ်ဒါဆိုရင်တော့ကိုကာကိုလာကပရိသတ်ကြီးကိုမသိစေခြင်းနဲ့အမှောင်မှိုက်ဆုံးလျှို့ဝှက်ချက်ခုနှစ်ချက်ကြောင်းဒီဗီဒီယိုလေးကနေစတင်လိုက်ပါတော့မယ်လျှို့ဝှက်ချက်တဲ့ကိုကာကိုလာကစင်းရတဲ့ဒူရီစီကရီကိုတကူကောင်းဆန်စွာယူပါတယ်။ဒီလိုဝက်ချက်ကိုတိလိုက်ရရင်တော့ပရိသတ်ကြီးကအံ့ဩထိတ်လန့်သွားမှာတေချာသလောက်ရှိပါတယ်။ကုတ်ဖြော်ရီတလီတာကိုထုတ်လုပ်ဖို့အတွက်ရေ3လီတာလောက်လိုအပ်တယ်ဆိုတာပရိသတ်ကြီးတို့သိပါသလား။ကိုကာကိုလာကရေ3ဆွဲခဲ့မရတော့တဲ့ဒေတာမှာမြေအောက်ရေကိုရယူပြီးသူတို့ရဲ့ဆက်ယုံတွေကိုလဲပတ်စေပါတယ်။အဲ့ဒီအကျိုးဆက်ကြောင့်ဆက်ယုံဤတစ်ဝိုက်မှာရှိတဲ့ဒေတာခံတွေကတောက်ဖို့တုံးဖို့ရေမရရှိတော့သလိုတိနံတွေကိုပြန်ပတ်ဖို့ရေးလဲပြက်လက်သွားပါတယ်။အဒီကနေဒေတာခန်တွေရဲ့စာလောင်မှုစီးဦးတည်သွားပါတယ်။မက္ဆီကိုနိုင်ငံချီရာပတ်စ်မှာရှိတဲ့မြို့တစ်ခုမှာတော့နေမကောင်းတဲ့လူတွေအများဆုံးတက်တာကျမ်းမာလာစီဖို့ကိုကာကိုလာပလင်းတွေကိုပူစော်ပတ်တာကြပါတယ်။ပြီးတော့အဲ့ဒီဒေတာကလူတွေကတရက်ကိုကိုကာကိုလာ2လီတာလောက်တောက်ကြပါတယ်။အဲ့ဒါကသူတို့ရဲ့ရိုးရာတစ်ခုဖြစ်လာနေတာပါ။ရေးပြက်လက်မှုကျမ်းမာရေးနဲ့ပတ်သက်တဲ့တည်အမှားတွေပြန့်နှံ့မှုတွေကြောင့်အဲ့ဒီဒေတာကလူတွေကကုတ်ဖြော်ရေးကိုရေးသဘောမျိုးတောက်သုံးနေကြတာဖြစ်ပါတယ်။နောက်ပြီးကိုကာကိုလာကုမ္ပဏီကသူတို့ဒေတာရဲ့အဓိကရေးအရင်းမြစ်ကိုအတုံးချနေကြတာဖြစ်ပါတယ်။အဲ့ဒါကတော့ကိုကာကိုလာတပလင်းတောက်မဲ့လူတယောက်စီကနေရေး3လီတာကိုယူပြီးသူတို့ကိုပြန်ရောင်းနေတဲ့သဘောပါ။အဲ့ဒီဒေတာခံတွေကစီးချိုဖြစ်ခြင်းဖြစ်ပါတယ်။ဒီကိုကာကိုလာတောက်တာကိုတော့ဘယ်တော့မှဖျက်မှာမဟုတ်ဘူးလို့ဆိုပါတယ်။လျှို့ဝှက်ချက်နဲ့ကိုကာကိုလာကကမ္ဘာထိပ်တန်းပလတ်စတစ်ညင်ညမ်းစေတဲ့သူဖြစ်ပါတယ်။ဟုတ်ပါတယ်ကိုကာကိုလာကနှစ်ဆင်ပလတ်စတစ်ကိုတန်ချိန်တန်သုံးသပ်ရှိပြီးဒီကဘာတစ်ဝက်လုံးမှာပလတ်စတစ်ညင်ညမ်းမှုကိုအကြီးမားဆုံးဖြစ်စေတဲ့သူဖြစ်ပါတယ်။ဒါကြောင့်ကိုကာကိုလာကဂတိအမှားတွေပေးပြီးတော့သူတို့ရဲ့ပုံရိပ်တွေကိုကာကွယ်ကသူတို့ကောင်းရောင်စောင့်နေတယ်လို့ပြောရမှာပဲဖြစ်ပါတယ်။အဲ့ဒီဂတိအမှားတွေကတော့သုံးဆွဲသူတွေကအဲ့ဒီပလတ်စတစ်တွေကိုရန်လည်တက်ဆင်သုံးဆွဲဖို့ဆိုတဲ့ဝင်ထုတ်ဝင်ပိုးကိုဖြစ်စေပြီးအဲ့ဒီပလတ်စတစ်ထုတ်လုပ်သူတွေကိုတော့ဘာတာဝန်ရှိမှုကိုမှပေးမထတာပါ။ပြောရမယ်ဆိုရင်ပလတ်စတစ်ကြောင့်ကျွန်တော်တို့ရဲ့ရေထူးကညဉ့်ဉန်းလာရပါတယ်။လေးလာချက်တစ်ခုမှဆိုရင်တမန်လူတယောက်ကအပတိုင်းပလတ်စတစ်ခရက်ဒစ်ကတ်တစ်ခုဒါမှမဟုတ်5ဂရမ်ရှိတဲ့ပလတ်စတစ်တွေကိုရေထူးထဲကိုထုတ်လွှတ်ပြစ်ချနေတယ်လို့ဆိုပါတယ်။ဒါပေမဲ့ပရိသတ်ကြီးတို့ကကိုကာကိုလာကိုဆွဲလန့်နေတယ်ဆိုရင်အဲ့ဒါကပရိသတ်ကြီးတို့ရဲ့အပြစ်လည်းမဟုတ်ပါဘူး။လျှို့ဝှက်ချက်3ကိုကာကိုလာကိုကိုကိုအပြစ်တင်လောင်းလဲစားထားတယ်။လူတွေကအားကစားလေးကျင့်ကန်းနေလို့ပြီးကြမ်းမာကြံ့ခိုင်အောင်လုပ်ကြတယ်ဆိုတာအားလုံးသိကြမှာပါ။ဒါပေမဲ့ကိုကာကိုလာကလူတွေအနေနဲ့ဝလာတာဟာနေ့စဉ်စားတောက်နေတဲ့စားတောက်တွေပေါ်မူမတီးပဲအားကစားလုပ်ခြင်းမလုပ်ခြင်းပေါ်မူတည်တယ်ဆိုတော့လူတွေယုံကြည်လောင်လုပ်မဲ့တိတ်ပန်နီးကြလိလာချက်တွေကိုငွေထောက်ပံ့ပေးပြီးကမ်ပိန်းတွေမှာပူးပေါင်းဆောင်ရွက်နေပါတယ်။အဲ့ဒီလိုလှုပ်ရကနေလူတွေကတကြချိုရည်ဖြစ်တဲ့တကယ်တရကန်အစ်စ်ကိုရှာမတွေ့နိုင်အောင်အာယုံလွှဲပြောင်းနိုင်ခဲ့တာဖြစ်ပါတယ်။ဟိုးရင်တို့ကကိုကာကိုလာကြော်ညာကိုကြည့်လိုက်မယ်ဆိုရင်ကိုကာကိုလာတောက်တယ်ဆိုရင်ဝေးကြတယ်ဆိုပြီးရဲရဲတင်းတင်းဖော်ပြခဲ့တာတွေ့နိုင်ပါတယ်။လျှို့ဝှက်ချက်လေးကိုကာကိုလာကကလေးတွေကိုပြင်မှတ်ထားလာတယ်။ကလေးတွေကကိုကာကိုလာကိုဆွဲလန်းသွားတယ်ဆိုရင်ဘယ်လိုလုပ်ကြမလဲလို့တွေးမိကောင်းတွေးမိပါလိမ့်မယ်။1990ပြည့်လို့နှစ်တွေတုန်းကကိုကာကိုလာကကျောင်းတွေကိုဒေါ်လာ1000နဲ့ချီပေးပြီးတော့ကျောင်းတွေမှာစက်တွေထားပြီးကျမ်းမာရေးနဲ့မငြိညွတ်တဲ့ဆိုတာတွေကိုရောင်းချခဲ့ပူပါတယ်။နောက်ပြီးကိုကာကိုလာရဲ့အဓိကဆောင်ပုတ်တွေဖြစ်တဲ့ပျော်ရွှင်မှုချစ်ကြည်ရင်းနှီးမှုမိသားစုဆင်နွှဲမှုခရစ်စမတ်တွေနဲ့လိုက်ဖက်ညီတယ်လို့ထင်ပါသလား။နောက်ပြီးကိုကာကိုလာကပရိသတ်ကြီးတို့ရဲ့လူနေမှုဘဝတွေကိုဝင်ရောက်လာပြီးသူမရှိရင်မနေနိုင်ဖြစ်လာတာမျိုးရှိလာနိုင်ပါတယ်။လျှို့ဝှက်ချက်ကကိုကာကိုလာထဲမှာကိုကင်းထည့်သွင်းအသုံးပြုခဲ့ပူပါတယ်။အခုခါမှာတော့ကိုကာကိုလာထဲမှာကိုကင်းမပါတော့ပေမဲ့လွန်ခဲ့တဲ့အချိန်တစ်ခုမှာတော့ကိုကင်းပါဝင်ခဲ့ဘူးတယ်လို့ဆိုပါတယ်။ကိုကာကိုလာလို့နာမည်ပေးထားရတဲ့အကြောင်းရင်းကသူ့မှာပါဝင်တဲ့ကာဗွန်နိတ်ရင်နဲ့ပေါင်းဆက်ထားတဲ့ပ
ျက်စိနှမျိုးကြောင့်ဖြစ်ပါတယ်။အဲ့ဒါကတော့ကိုကာရွက်နဲ့ကိုကာစိတ်တို့ပဲဖြစ်ပါတယ်။ပြီးတော့ကိုကင်းကိုကိုကာရွက်မှာတွေ့ရတတ်တဲ့ကိုကင်းအကူလိုက်ကနေထုတ်လုပ်ထားတာဖြစ်ပါတယ်။ဒါပေမဲ့ပရိသတ်ကြီးတို့စိတ်ပူဖို့မလိုပါဘူး။အခုတော့ကိုကာကိုလာရေထင်းမှာကိုကင်းကတစုံတစလောက်ပဲပါတယ်လို့ဆိုပါတယ်။လွန်ခဲ့တဲ့1990ပြည့်လို့နှစ်အစောပိုင်းကာလတွေတုန်းကလူမဲမျိုးသားတွေကကိုကာကိုလာပလင်းတွေကိုဝယ်ဖို့စိတ်ဟားထက်တန်ခဲ့ကြပါတယ်။အကြောင်းကတော့လူမျိုးရေးခွဲခြားတဲ့ဥပဒေအရဆိုဒါပုံပိုင်တွေကိုအသုံးပြုခွင့်တားမြစ်ခံခဲ့ရလို့ပဲဖြစ်ပါတယ်။အမေရိကန်လူပြူတွေလူမဲတွေကကုတ်ထဲမှာပါတယ်ကိုကင်းကိုတောက်သုံးပြီးတော့မူးယစ်ဆေးဝါးကိုဆွဲလန်းနေတယ်သူတို့စပြီးတိုက်ခိုက်လာလိမ့်မယ်ဆိုတော့စိုးရိမ်စိတ်တွေလည်းရှိခဲ့ကြပါတယ်။အဲ့ဒီချိန်ကစလို့လူမျိုးရေးခွဲခြားတဲ့သဘောမျိုးတက်ရောက်စေတဲ့ကိုလာထဲမှာကိုကင်းထက်သွင်းတုံ့ပြန်မှုကိုနောက်ပိုင်းမှာတော့ဖယ်ရှားခဲ့ပါတယ်။လျှို့ဝှက်နံပါတ်6ကိုကာကိုလာကသူ့ရဲ့ပြိုင်ပွဲတွေကိုဝယ်ယူဝါမျိုးပြစ်တယ်။ Surprise ဒေါက်တာပက်ပါ Fanta နဲ့ Minute Maid တို့လူမျိုးအေးအေးတွေကိုကိုကာကိုလာကုမ္ပဏီကထုတ်လုပ်တာဖြစ်ပါတယ်။ခုနကပြောတဲ့ဘလို့အေးအေးမျိုးစားကိုပဲဝယ်ဝယ်ပတ်စံကကိုကာကိုလာကုမ္ပဏီကိုပဲရောက်ရှိမှာဖြစ်ပါတယ်။ပြီးတော့ Coca-Cola က1990ပြည့်လို့နှစ်တွေတုန်းကအိန္ဒိယမှာစတင်မိတ်ဆက်ဖို့အဆင်မပြေဖြစ်ခဲ့ပါတယ်။အဲဒါကြောင့် Coca-Cola ကအိန္ဒိယနာမည်ကြီးကုန်ပစ္စည်းအမှတ်တံဆဖြစ်တဲ့ Tuff App ကိုဝယ်ယူခဲ့ပါတယ်။အဲ့ဒီနောက်သူတို့ကုမ္ပဏီနှစ်ခုပေါင်းပြီး Pepsi ကိုရှင်ပြိုင်ပါတော့တယ်။ Leo ရဲ့နံပါတ်ကခုတ်ကအရန်ဆွဲလန်းဖို့ကောင်းလို့လူကိုယ်တော်တတ်နိုင်ပါတယ်။ကလေးရှိရောက်ရဲ့အမေအသက်30ရွယ်အမျိုးသမီးတဦးက Coca-Cola ကိုတစ်နေ့10လီတာတောက်သုံးပြီးတော့နှလုံးရောဂါနဲ့ကွယ်လွန်သွားခဲ့ပါတယ်။သူကဘလောက်တောင်ကိုကာကိုလာကိုဆွဲလန်းနေခဲ့တယ်ခံမှန်းကြည့်လို့ရပါတယ်ယောဂဗေဒပညာရှင်တဦးရဲ့အဆိုအရအဲ့ဒီအမျိုးသမီးကခုတ်ကိုမတောက်ရမနေနိုင်လောက်အောင်ပဲဆွဲလန်းမှုကြောင့်သွေးထဲပိုတက်ဆီယမ်ဓာတ်လျော့နေတဲ့ဝေဒနာအာဟာရချို့တဲ့မှုနဲ့အဆိပ်ဖြစ်စေတဲ့ကဖိန်းဓာတ်မြင့်မားနေခြင်းကိုခံစားနေရတယ်လို့သိရပါတယ်အားလုံးကိုခြုံပြောရမယ်ဆိုရင်တော့ခုတ်ကိုတတော်များများတောက်တဲ့သူတွေကရမရေကောင်းကြမှာမဟုတ်ဘူးဆိုတာတော့သိကြနေပါတယ်နောက်ပြီးစပွဲဆုံးဆယ်ဆုံးသာတကြပမာဏကိုခုတ်ဘူးတပူမှာတွေ့ရှိနိုင်ပါတယ်။နောက်ပြီးပြိတက်ကြီးအနေနဲ့ကုတ်ချိုရီကိုဆွဲလန်းနေတယ်ဆိုရင်တော့အစ်စ်နှစ်ဇီဂျိုယောဂါ၊သွားပြက်စီခြင်း၊နှလုံးသွေးကြောဆိုင်ရာယောဂါတွေ၊အာယုံစူးဆိုင်မှုအာရုံနဲ့လာစေခြင်း၊ကြောက်ကန့်တဲ့အသည်းလုပ်ငန်းတွေကိုရော့ကျလာစေခြင်းတို့ပြင်လေပြတ်ခြင်းနဲ့ဓာတိမိလွယ်ခြင်းတို့ကိုခံစားရစေဖို့တရားသားလောက်ရှိနေပါတယ်။အခုကိုကာကိုလာရဲ့မှောင်မိုက်တဲ့လျှို့ဝှက်ချက်တွေကြောင်းပြောပြခဲ့ပြီးပြီဆိုတော့ပြိတက်ကြီးတို့အနေနဲ့ကိုကာကိုလာကိုစက်တော့အောင်မလားကောမန်ဒီမှာမန်သွားပေးခဲ့ပါဦး